ပြည်သူများလုံးပဲမင်္ဂလာပါရှင်။အခုတက်ဆက်ပေးမှာတော့လောင်ဆိုင်နဲ့ကြားခဲ့တဲ့ကလေးငယ်အားကဲတင်မှုဂေါရီလာမြောင်းကိုတည်ဆုံခဲ့ရခြင်းအတွက်အမေရိကန်မှာဆန္ဒပြနေတဲ့တွင်ပဲဖြစ်ပါတယ်။အမေရိကန်နိုင်ငံအိုဟိုင်းယိုပြည်နယ်ရှိစင်ဆာနတီတိရစ္ဆာန်ရုံနဲ့ရောက်ခဲ့ပြီးတဲ့ဥယျာဉ်မှာမေလ28ရက်နေ့ကလာရောက်ကြည့်ရှုသူတွေနဲ့ယောက်ျားလေးတူဂေါရီလာမြောင်းကိုလောင်ဆိုင်နဲ့တစ်ခုကိုခြောက်ကြားခဲ့ပါတယ်။အသက်၄နှစ်ရှိကလေးငယ်အားကဲတင်မှုအဲဒီတိရစ္ဆာန်ရုံရဲ့အန်ရယ်ရှိတဲ့တိရစ္ဆာန်ရေးကတုံ့ပြန်ဖြစ်ရှင်းဖွဲ့ရဒီဂေါရီလာတပ်ပစ်ခဲ့ကြပါတယ်။ဒီလိုတပ်ပစ်တဲ့နီလန်ရွေးချယ်ခဲ့မှုနဲ့ပတ်သက်လို့ဝေဖန်မှုတွေထွက်ရှိနေပါတယ်။ဝေဖန်သူတွေကဂေါရီလာကိုတပ်ဖြစ်ဖို့မလုပ်လို့ဝေဖန်နေကြပါတယ်။အချို့ကတော့ဒီဖြစ်ရကလေးမိဘတွေမှာပြစ်ရှိရလို့တာဝန်ယူသင့်တယ်လို့ဝေဖန်နေကြပါတယ်။ဒီဂေါရီလာအတွက်တရားမျှတမှုရှိအွန်လိုင်းတောင်းခံမှုမှာ24နိုင်နီးပါးအတွက်လက်မှတ်ထိုးတဲ့လူ8000ကျော်ရှိခဲ့ပါတယ်။စန္ဒပြသူတွေကတိရစ္ဆာန်ရုံပြင်ပမှာမေလ29ရက်နေ့ကစုဝေးခဲ့ကြပြီးဒီဂေါရီလာအတွက်တရားမျှတမှုရှိကိုစန္ဒထုတ်ဖော်ခဲ့ကြပါတယ်။ဒရိုက်ဆန်ယိုဒရိုက်တာသိမ့်မိန်တော့ကကလေးရဲ့အခြေအနေအလွန်ကြောက်မက်ဖွယ်ရအန်ရရှိခဲ့တဲ့အတွက်ကြောင့်ဒီနီးလန်းကနေတပါတခြားရွေးချယ်စရာမရှိခဲ့ဘူးလို့ Facebook မှာရေးသားကြေညာခဲ့ပါတယ်။ဆင်ဆန်နတီမျိုးရှိနိုင်ငံရဲ့ဒုတိယမြောက်တက်တန်းရင်ဆုံးဒရိုက်ဆန်ယိုမှာဒီလိုတက်ပြတ်ခံခဲ့ရတဲ့ဂေါရီလာရဲ့အမိဟာဟမ်မတ်ဘီပဲဖြစ်ပါတယ်။သူ့အသက်က18နှစ်ရှိပြီဖြစ်ပြီးခန္ဓာကိုယ်လေးစိမ်ပေါင်450ရှိတယ်လို့သိရရှိပါတယ်ရှင်။